မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ9ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နိုင်စင်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိတိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့တနင်္လာရီမြို့နယ်ထုံခအချင်းစခန်းတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးခဲ့ပါတယ်။စကိုင်းတိုင်းကလေးမြို့တဟန်းရက်ကွက်မှာစစ်ကောင်စီတပ်ဖွဲ့ကတနက်နေ့ပစ်ခတ်ခဲ့တဲ့အတွက်ဆယ်ကျော်သက်အရွယ်လူငယ်တယောက်သေဆုံးသွားပါတယ်။သတင်းလွှာတွေတဲမှာတော့စစ်ကောင်စီရဲ့စစ်ကြောင်းထိုးလာပြီးပိတ်မိနေတဲ့ဖရူဆိုကဂရီနီစစ်ဘေးရှောင်တွေရဲ့အခြေအနေဘယ်လိုရှိနေပါသလဲဆိုတာနဲ့စက်သုံးစီဈေးတွေဘာလို့ကျလာသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ တနင်္လာရီမြို့နယ်ထုံခအချင်းစခန်းတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးသွားပြီး5ဦးထက်မနည်းတာရန်ရရှိခဲ့တယ်လို့ကော်တူးလေပူပေါင်းစစ်ကြောင်းကထုတ်ပြန်ပါတယ်။အောက်တိုဘာလ5ရက်နေ့မနက်9နာရီချိန်လောက်မှာကော်တူးလေအာမီ KTLA ထီးစမဲကျေးရွာတိုက်ရင်တပ်ခွဲလင်းနဲ့ခွတ်တောင်းတမထူစစ်ကြောင်းပူပေါင်းတပ်ဖွဲ့ဝင်တွေဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။KTLA TCJF တပ်ဖွဲ့ဝင်ပြန်ကြားရေးတာဝန်ခံကိုဆိုင်ညီကတော့ HD အချင်းစခန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်80နီးပါးရောက်ရှိနေတယ်ဆိုတဲ့သတင်းအရတောက်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့တာဝန်တိုင်းကိုပြောပါတယ်။တပ်ပြင်ပူးပေါင်းတပ်ဖွဲ့ရဲ့အဲ့ဒီတိုက်ခိုက်မှုဟာအချင်းစခန်းရှိကင်းစခန်း3ခုကိုဦးတည်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ရဲ့ကင်းတဲ3လုံးလည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။စင်ဖြူရှင်လေးရဲဘက်ဆိုင်ရာအချင်းစခန်းတစ်ခုဖြစ်တဲ့ထုံခါအချင်းစခန်းကိုရေဖြူမြုပ်နဲ့စစ်ပြူဟာနဲ့အမ998ချင်းမြန်တပ်ရင်းကတပ်ဖွဲ့ဝင်တွေလုံခြုံရေးယူထားတာဖြစ်ပါတယ်ထုံခါအချင်းစခန်းကိုပြီးခဲ့တဲ့နှစ်မေလ3ရက်လဲတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ဝင်တွေကသွားရောက်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေပြင်ထောင်ဝန်ထမ်းတချို့ထိခိုက်ဒဏ်ရာရရှိတာတွေရှိခဲ့ပါတယ်စကိုင်းတိုင်းကလေးမြို့တဟန်းရက်ကွက်မှာစစ်ကောင်စီတပ်ဖွဲ့ကတနက်နေ့ပစ်ခတ်ခဲ့တဲ့အတွက်ဆယ်ကျော်သက်အရွယ်လူငယ်တယောက်သေဆုံးသွားတယ်လို့ကလေးမြို့ဒေသခံတွေကပြောပါရယ်။မနေ့ကနေ့လယ်ပိုင်း2နာရီဝန်းကျင်အချိန်လောက်မှာလူငယ်၄ယောက်ဘလုံးကန်ဖို့ဆိုင်ကယ်နဲ့သွားတဲ့အချိန်တဟန်းရက်ကွက်လက်ပံချောင်းလမ်းခွဲမှာစစ်စီးလုံနေတဲ့စစ်ကောင်စီတပ်ဖွဲ့ကတနက်နေ့လမ်းပြီးတော့ပစ်ခတ်ခဲ့တာလို့ဆိုပါရယ်။သေဆုံးသွားတဲ့ချင်းတိုင်းသားလူငယ်ကတော့ကိုလျမုံဆန်ဖြစ်ပြီးနောက်ကျောမှာတနက်တန်ရာနဲ့ပွဲချင်းတေဆုံးသွားခဲ့တာဖြစ်ပါတယ်အခုတလောကလေးမျိုးပေါ်မှာနေစဉ်နဲ့အများဖန်ဆီးမှုတွေခက်စိတ်စိတ်ကြုံတွေ့နေရပြီးစစ်တပ်ကမျိုးပေါ်ကိုရှောင်တခင်စစ်ဆေးမှုတွေလောက်ကအရက်သားပြည်သူတွေကိုရိုက်နှက်တာတွေကျူးလွန်နေတယ်လို့ဆိုကြပါတယ်ချင်းမြင့်နဲ့ပလဲဝမြို့နယ်မှာတေတအချင်းနဲ့တင်းငိမ့်နေပေမဲ့စစ်ကောင်စီကအင်တာနက်ဖြတ်တောက်ထားတာနှစ်နှစ်ကျော်ကြာလာပြီဖြစ်ပါတယ်2023ခုနှစ်စက်တင်ဘာ23ရက်နေ့ကစတင်ပြီးတော့စစ်ကောင်စီကချင်းမြင့်နယ်ပလဲဝအပအဝင်မြို့နယ်တချို့မှာအင်တာနက်လိုင်းပိတ်ခဲ့တာဖြစ်ပါတယ်ဒါကြောင့်2019ခုနှစ်ပလဲဝမြို့နယ်တွင်ရခိုင်တပ်တော်ရေးနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်တဲ့အတွက်စစ်တပ်ကအင်တာနက်လိုင်းတွေကိုပထမတစ်ကြိမ်တစ်နှစ်ကျော်ကြာဖြတ်တောက်ထားခဲ့ဖူးပါတယ်2023ခုနှစ်ဖေဖော်ဝါရီလတရက်နေ့စစ်ကောင်စီကအာဏာသိမ်းပြီးနောက်ရပ်ပိုင်းတွင်အင်တာနက်လိုင်းတွေကိုပြန်လည်ဖွင့်ပေးခဲ့ပြန်ပါတယ်အဲ့ဒီနောက်ချင်းမြင့်နယ်တွင်စစ်ကောင်စီတပ်နဲ့ချင်းပြည်တို့ကွယ်ရေးတပ်တို့တိုက်ပွဲဖြစ်ပွားတဲ့နောက်လက်ရှိချိန်တွင်စစ်ကောင်စီကအင်တာနက်လိုင်းတွေကိုပြတ်တောက်ထားတာခုထက်ထိပါပဲအင်တာနက်လိုင်းပြတ်တောက်ခံရတာကြောင့်ငွေလွှဲဝန်ဆောင်မှုလုပ်ငန်းတွေလှုပ်ခွင့်မရတော့ပဲဘဏ်ကနေတဆင့်အချိန်ကုန်ခံပြီးတော့လွှဲပေးနေရတယ်လို့ကြောက်တော်မြုပ်ခန့်စီးပွားရေးလုပ်ငန်းရှင်တို့ကပြောပါတယ်အခုလိုနှိရှေလာများအင်တာနက်လိုင်းပြတ်တောက်ခံနိုင်ရတဲ့ကြောင့်စစ်ကောင်စီတပ်ကလူခွင့်ရင်ချိုးဖောက်မှုတွေကိုအားပေးကာကွယ်ရာရောက်ပြီးအင်တာနက်လိုင်းပြတ်တောက်မှုကိုလည်းနဲ့တစ်ခုအဖြစ်စစ်ကောင်စီကအသုံးချနေတယ်လို့ဝေဖန်မှုတွေရှိနေပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ Trinity Phu Su မြို့နယ်
ဒီနေ့အတွင်းစစ်ဘေးရှောင်စခန်းတစ်ခုမှာတော့မိုးရသည့်ကာလအတွင်းမှာပဲစတင်ဆောင်အမိုးအကပေါက်ပြဲပျက်စီးရုံရင်းလာလို့အသည့်ပြန်လည်ပြုပြင်ဖို့အတွက်အမိုးအကတွေအကူအညီလိုအပ်နေတယ်လို့စစ်ဘေးရှောင်လူထုတွေကပြောပါတယ်။အဲဒီစစ်ရှောင်စခန်းဟာ2023ခုနှစ်နိုဝင်ဘာလကလေးကဒေသတွင်းတိုက်ပွဲတွေကြောင့်နေရွှန့်ခွာစတင်ပြောင်းရွှေ့လာကြတာဖြစ်ပါတယ်။ လက်ရှိမှာတော့စစ်ဘေးရှောင်ကာလာကြာမြင့်လာတဲ့အတွက်ကိုထူကိုထစာတင်ကြောင်းဆောင်တွေမကြာခဏပျက်စီးယိုယွင်းလာနေလို့အမိုးကအကူအညီတွေလိုအပ်နေကြတယ်လို့ပြောပါတယ်။အရင်ကအိမ်ခြေနှစ်ရာကျော်အထိရှိပြီးထပ်တိုးရောက်လာတဲ့စစ်ဘေးရှောင်တွေရှိတာကြောင့်တဲအိမ်ဆောက်လို့ရမှာလဲအမိုးကတွေလိုအပ်နေတဲ့သူတွေရှိနေပါတယ်။အလူရှင်တွေကိုပဲမိခိုအားထားတဲ့စစ်ဘေးရှောင်စခန်းတစ်ခုဖြစ်ပြီးလက်ရှိမှာကို
Sebeshang Sakhan Tukhu Maro, Sebeshang Lutu Shiya Jo Shine Bi, Satin Jani Re Kali Nghe Lu Uye Garo Susu Paong Tongya Jo Shine Ba Re. Tene Dai Dainde Daji Bei Mio, Amati Sekhan Dara Ma Jab De Ne Nyane Pai Nunga, Dada Nya Sang Ayata Amyo Dato Uko Piu So Ti Apoi Ka Jau Me Pita Dwa Re Lu Dira Khane Thangga Ne Tia Ba Re. Bidu Si Apoi Dira Kho Piu So Ti U Thun Thun So Ne Apoi Ha, Ayata Sabi Sekhan Dara Na Yau La Re Cheng, Te Li Se Ewe Nya Sang Pita Uwa Toko Jau Me Tana Ne Pika Ta Pia Dwa Khe Ra Ba. Tanane Pika Khanya Ra Jang Uwa Toha Yimbane Wambai Dwe Ma, Jitiman Danya Dwe Ne Akin Pi Pwara Niyama Be Te Song Dwa Re Lu Dira Khanya Ga Pyo Ba Re, Te Song Dwa Re Uwa Toha, Padu Ne Ma Yan Nyo Yan Sa Shidu Ma Hota Lo Tuya Sani Pitu Ne, Ayoy Me Yau Deta Kli Nghe Tung U Chang Yi Khe Re Lu Tia Ba Re, Uwa Toko Tanane Pita Dwa Re Piu So Di U Thun Thun So Tu Apwe Go, Oktober La Chao Yen Ni Ma Ne Le Na Cheng Khanu Nga, Talang su yakwe ma sikong si tapwe wini la yao pan si dware lu, dira khanwe piyo su bi me tanwen daini ne, di cha di piyo nan chi me shi te ba bu, bai miyo ma piyo so ti apwere ka lenha kain bi, bi du da u abo a chao me piy ka khe re piy sing ha ptama song a jen piy lu, a ku lu piy sing re ta piy ma dira khanwe ga, so yin ni cha ba re. Sakainai data ji ino myu ne modai data ga sibeshang kuwin saung mikin re atwa sewa ne ahara re lo at ni de lo akunyi pe ne tu re ga pyo ba re sikong si tat phwet re ha 2023 khu ne mashla gre ga nanda ywa ne modai ywa re ma athain cha la de atwa data kan pi tu 8000 jo sibeshang ne ya bi aei sibeshang ne ya de athe ga kuwin saung mikin re atwa sewa re ahara re lo at ni de lo sibeshang re ko kunyi pe ne de data kan myu da tyaok ga kng Piobare, Motte de Daga, Sebeshan Kuin Derry, a dua Lucian Machidalo, Dola y Kakera Dow, Gagwesi, Tuyame, Queen Yiri, Lesson Shon Niralu de Dagania, Piobare, Motte de Dama Shide, Sebeshan Bidu, a Yakuna Town Jore Maro, Leshi Goins on Mikin, a Yang Azid or Shinirap to be Goins on Rene, no time Mikin, we a dua a haram a piwara, we go, don't win Yarelu, in being Yarega, Sebeshan Mu the Media Gap Yobare. Sebeshang Goen Zang Mikin Rui Atua Jamae Sang Shamu Mishire Apien Seigan Ne Kwaise Kutai Apain Rui Male Aane Nira Chang Kwaise Bimu Yame Mikin Rui Atua Kekere Jong Ni Yare Luk Sobare Modei Di Dare Ga Sebeshang Goen Zang Mikin Rui Go Gunyi Ban Po Pei Po Sebeshang Dawen Shidu Rui Ga NUG Asoya Go Gunyi Dangkan Thara Shigebe Me Tiyao De Gunyi Rui Ro Maya Dei Bu Lu Sebeshang Bidu Rui Ga Pyo Ja Bare ခုနားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီ15မိနစ်ကနေ9:00နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်ဖွဲ့တွေစစ်ကြောင်းထိုးလာတာကြောင့် Grenadine ပြည်နယ်ပြည်သူမျိုးနယ်တွေကစစ်ဘေးရှောင်ရာခိုင်နှုန်းဟာတိုးထဲမှာပိတ်မိနေတယ်လို့ဆိုပါတယ် ကနရာဝတီတိုင်းသတင်းဌာနကမော်လေးမြသတင်းပေးပို့ထားပါတယ်။ဂရီနီပီပရိုဆိုမြို့နယ်ထားလဲကျေးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကြောင့်ဝဲဒူလျာဆစ်ချောင်စခန်းကဆစ်ချောင်တွေဟာတောတောင်ထဲမှာထွက်ပြေးပုန်းရှောင်နေကြရပြီးပိတ်မိနေတာတပတ်ဝန်းကျင်ရှိနေပြီဖြစ်တယ်လို့ဝဲဒူလျာဆစ်ချောင်စခန်းကော်မတီဝေတူကပြောပါတယ်။အဲ့တို့ဒီစစ်ကြောင်းတက်လာတာကကန်လက်ရှိတဲ့ဖက်န
ချင်းနေမှာဝန်တော့တခြားရွာကူးမယ်ဆိုရင်တော့မချင်းနေမဲ့ကူရမယ်နေသားမှာရှိတယ်အဲတကြီးရွေလေ
ခေါ်မသွားနိုင်ဘူးချက်ချင်းကြီးတော့မခေါ်နိုင်သေးတဲ့အတွက်မိုးလည်းရွာနေဆိုတော့လေလက်ရှိပရဆိုမြို့နယ်အတွင်းမှာနေ့စဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်တွေကနေလေကြောင်းတိုက်ခိုက်တာတွေလက်နက်ကြီးရန်သက်ပစ်ခတ်တာတွေရှိနေတာကြောင့်စစ်ရှောက်တွေကကြောက်လန့်နေကြရတယ်လို့စစ်ရှောက်ကော်မတီဝင်တဦးကဆက်ပြောပါတယ်တတော်များများတော့ငိုကြတာပေါ့လေနော်ဒီမင်းကလေးအကျွဲဒီရောက်ကြတယ်တော့နည်းနည်းခံတာသေးတယ်ပေါ့နော်မင်းကလေးကသူတို့ငိုရင်းနဲ့ပစ္စည်းတွေတဲတယ်ဆောင်တွေကျွဲတယ်စားကြနေပါကျွဲကြတယ်လမ်းမှာနာရင်လည်းဆိုနားပြီဆိုအပြင်အောင်ဆိုတော့ထိုင်ငိုကြပြီအဲအရင်ကမှဆိုလည်းတကုံငိုတယ်သူငိုတာဟိုးချော့လို့လည်းမရတော့လက်ရှိပိတ်မိနေတဲ့နေရာမှာဆိုရင်လည်းနေရာထိုင်ခေးအခက်ခဲရှိသလိုစာနာရိတ်ခါနဲ့မိုးကရီလိုအပ်ချက်ရှိနေတယ်လို့ဆွရှောင်းကူညီသူတူကအခုလိုပြောပါတယ်လူလပိုင်းနည်းနည်းညဒီဝတ္ထုထိုင်ခံရတဲ့ပိုင်းဆိုရင်တချို့တွေကနည်းနည်းဆူတဲ့ပိုင်းမှာအိပ်ပြရတဲ့နေရာမှာပေါ့နော်ဘာလို့ဆိုမိုးကတထဲအောင်ဆိုရင်မိသားစုကစုနစုတောင်းစုထိနေရတဲ့အခြေအနေမျိုးမှာဖြစ်နေတော့အထူးသဖြင့်မိုးကပေါ့နော်အရန်ခက်ခဲတဲ့အခြေအနေမိုးကရင်တော့ချက်ပြုတ်ဖို့နေရချက်ပြုတ်ဖို့နေရတောင်းလဲသူကထင်းနေလဲဆူပြီးတော့ချက်ပြုတ်တဲ့နေရကမြေကြီးဆိုတော့ဘလို့မှမီးမွေးအဆင်မပြေတဲ့နေရာမှာရှိနေတယ်အဲ့ဒီဒေတာဟာလမ်းပါဆက်သွယ်ရေးခက်ခဲတဲ့ပြင်စစ်ကောင်စီစစ်ကြောင်းကကားလန်ပေါက်တဲ့ဘက်ကနေစစ်ကြောထိုးလာတာကြောင့်လဲစစ်ရှောက်တွေပိတ်မိနေတာပါဝေဒူလျာစစ်ရှောက်စခန်းမှာစုစုပေါင်းအင်ချီ180ရှိပြီးလူဦးရေ800ကျော်ရှိနေတာဖြစ်ပါတယ်ပရိုဆိုကနေစစ်ကြောစတင်ထိုးလာတဲ့အချိန်ကစပြီးယနေ့ချိန်ထိဆိုရင်တလနီးပါးရှိလာပြီဖြစ်ကမိန်လမ်းမကြီးအတိုင်းစစ်ကြောထိုးလာတာမျိုးမဟုတ်ပဲလမ်းမကြီးအရှိချမ်းအနောက်ချမ်းကျေးရွာတွေအထိစစ်ကြောတွေတွာလာနေတာရှိတယ်လို့သိရပါတယ်ပြည်တွင်း73စီဈေးနှုန်းဟာအောက်တိုဘာလပထမအပတ်အတွင်းတလီတာကို7000ဝန်းကျင်အထိဈေးနှုန်းအနည်းငယ်ပြန်ပြီးတော့ကျလာတယ်လို့73စီရောင်းဝယ်ရေးလုပ်ငန်းရှင်တွေကတန်လွင်ထိုင်းကိုပြောပါတယ်။ဘာကြောင့်အခုလိုမျိုးကျဆင်းလာတာလဲဆိုတာကိုတော့မင်းဟန်တလမွန်ကစူးစီးထားပါတယ်။73စီဈေးနှုန်းကျဆင်းမှုဟာကမ္ဘာအခြေနံဈေးနှုန်းပြန်လည်ကျဆင်းလာမှုနဲ့အတူမြန်မာနိုင်ငံကအထူးအမှားယူတင်သွင်းနေရတဲ့စင်ကာပူ73စီဈေးနှုန်းမှာလည်းဈေးနှုန်းတွေစက်တက်ကိုကျဆင်းနေတာကြောင့်ဖြစ်တယ်လို့သိရပါဗျ။73စီဈေးနှုန်းဟာ92ဒက်စီတလီတာကို7300ကျော်မှ7995အထိ95ဒက်စီတလီတာကို7500နီးပါးကနေ7100အထိကိုဈေးနှုန်းပြန်လည်ကျဆင်းလာတာဖြစ်ပါတယ်။ဒါအပြင်ပရီမီယံဒီဇယ်ကလည်း7900ဝန်းကျင်မှ7400နီးပါးအထိရိုးရိုးဒီဇယ်မှာ7600ကျော်မှ7400နီးပါးအထိကိုဈေးနှုန်းကျဆင်းလာတာပါ။73စီဈေးနှုန်းနဲ့ကျဆင်းလာတာကြောင့်အမြင့်ဆုံးဈေးနှုန်းနဲ့ဝယ်ယူထားတဲ့လုပ်ငန်းအများစုအရှုံးပေါ်နေတယ်လို့73စီရောင်းဝယ်လုပ်ငန်းရှင်တဦးကပြောပါတယ်ကျတယ်တော်တော်လေးကျတယ်ကျတယ်ဆိုတာကကမ္ဘာဈေးကွက်ကလည်းကျတော့လေပရမတ်က90တပါရယ်ဘောနော်ဒေါ်လာ90ကျကျော်ကနေ80ကျကျော်ပဲရှိတော့ဗောလေလုပ်ငန်းရှင်ခိုင်းရတော့ထိတာပဲဈေးကျတော့သူကချခိုင်းတာကိုအစိုးရကလည်းသူတမန်တဲ့ဈေးတိုင်းပဲရောင်းခိုင်းတဲ့ကတော့ဈေးကျရင်ကိုကတော့ဆုံးပြီးတော့ဈေးချပြီးတော့ရောင်းရတော့အဲ့ဒါကတော်တော်ရှုံးနေရှုံးတာကဆိုင်ကြီးကြီးတလောက်ထင်းပြီးတလောက်ရှုံးတော့ပေါ့ကြီးတော့ပုံပြီးတော့ရှုံးတော့ပေါ့အခုလိုကမ္ဘာ73စီဈေးနှုန်းကျဆင်းနေချိန်မှာလူတလောက်ဝယ်ယူလို့ရပါကလာမယ့်လပိုင်းတွင်မှာ73စီဈေးနှုန်းတည်ငြိမ်နိုင်ပေမယ့်စစ်ကောင်စီဘက်ကလူတလောက်ရောင်းချပေးတာမရှိတဲ့အတွက်နေ့စဉ်နဲ့အမျှဈေးနှုန်းတွေပြောင်းလဲနေအောင်ပဲလို့သူကဆက်ပြောပါတယ်73စီဈေးနှုန်းဟာစစ်ကောင်စီကဈေးကွက်တစ်ခုလုံးကိုထိန်းချုပ်ထားတဲ့အတွက်အရင်လိုလွတ်လွတ်လပ်လပ်ဝယ်ယူလို့မရသလိုဈေးနှုန်းတွေကိုလည်းသူတို့သတ်မှတ်ထားတဲ့ဈေးနှုန်းအတိုင်းရောင်းချနေရတာကြောင့်အခက်အခဲဖြစ်နေရတယ်လို့73စီလုပ်ငန်းရှင်တွေကဆိုကြပါဗျ။မြန်မာနိုင်ငံမှာတော့73စီဈေးနှုန်းဟာအာဏာမသိခင် NLD အစိုးရလက်ထက်ကတလီတာကိုကျပ်600ဝန်းကျင်သာပေါက်ဈေးရှိနေပြီမဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်၄ဇာနီးပါးဈေးနှုန်းမြင့်တက်လာသလိုဈေးနှုန်းမတည်ငြိမ်မှုတွေလည်းဆက်တိုက်ဆိုသလိုဖြစ်ပေါ်နေပါဗျ။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။